မင်္ဂလာပါအမန်တက်ဖောက်ကနေပြန်နေကြိုဆိုလိုက်ပါတယ်ဒီတစ်ခါကျွန်တော်တို့ YouTube subscriber လေးတွေအတွက်ကျွန်တော်ဗာ share ပေးမလဲဆိုရင် AZ မှာ Index and match function ကိုဘယ်လိုအသုံးပြုရမလဲဆိုတာကိုကျွန်တော်ဒီနေ့ share ပေးမှာဖြစ်တယ်အဲ့တော့သင်ခန်းစာကိုမစခင်ကျွန်တော်တို့ရဲ့ဒီ YouTube channel လေးကို subscribe and follow လေးမလုပ်ရသေးတဲ့လူလေးတွေပါလိရှိတယ်ဆိုရင် subscribe and follow လေးလုပ်ခဲ့ပေးပါအဲ့ဒီ subscribe and follow လေးလုပ်ခဲ့ပေးပါကျွန်တော်တို့ရဲ့နောက်ပိုင်း video တွေထပ်ပြီးတော့တင်ပေးလို့ရမှာဖြစ်ပါတယ်ဟုတ်ပြီနော် Okay ဒါဆိုကျွန်တော် okay သင်ခန်းစာကိုသွားမယ် Okay အခုကျွန်တော်တို့ဒီမှာ index and match function ကိုကျွန်တော်သုံးပြမယ်အဲ့ဒီမှာ index and match function ကနှစ်ခုလုံးကိုတွဲသုံးမှအဲ့ဒီနှစ်ခုကအသုံးဝင်တယ်တစ်ခုချင်းစီဆိုရင်တို့ကတိတ်ပြီးတော့အသုံးမဝင်ဘူးဟုတ်ပြီနော်အဲ့ဒါကိုအရင်ဆုံးကျွန်တော်ကနားလည်အောင် index function တစ်ခုတည်းကိုကျွန်တော်သုံးပြမယ်ပြီးတော့ match function တစ်ခုတည်းကိုကျွန်တော်သုံးပြမယ်ဟုတ်ပြီနော်အခု index function ကိုသုံးပြမယ် index function ရဲ့အလုပ်လုပ်ပုံကသူက row ရဲ့ row number column number ကိုကြည့်ပြီးတော့သူကစုံတဲ့တန်ဖိုးလေးကိုသူပြပေးတာပြောချင်တာကျွန်တော်အခုဒီမှာပေါ့ C column မှာဟုတ်ပြီနော် C column တစ်ခုလုံးမှာရှိတဲ့ right ရဲ့တန်ဖိုးဆိုရင်9000 okay အဲ့ဒါကိုမှသူက C ကနေသွားပြီးတော့ C ရဲ့ row number 4ကိုသွားရှာလိုက်တယ်အဲ့ဒီမှာရှိရဲ့9000ဆိုတဲ့တန်ဖိုးသူအဖြေထုတ်ပေးတယ်နားလည်မယ်နော်ဒါဆိုကျွန်တော်တို့အခုဒီမှာ E column ကိုသွားလိုက်မယ်ဆိုရင်ဒီ E column ရဲ့သူက column number sorry ဒီဘက်မှာ row number ပေါ့ဟုတ်ပြီနော် row number 7ကိုကြည့်မယ်ဆိုရင်ဒီ row number 7ရဲ့အဖြေ2000ခွဲကိုသူထုတ်ပေးလိမ့်မယ် okay ဒါဆိုရင်ကျွန်တော်လိုအပ်မဲ့ဟာလေးကကျွန်တော် selection ပေးလိုက်ရမယ့် table လေးရဲ့အဲ့ဒီ table မှာသုံးမဲ့ column number row number ကိုပဲကျွန်တော်တို့ကပေးရမှာဖြစ်တယ်နားလည်မယ်နော်အဲ့ဒီ number ကိုကြည့်ပြီးတော့သူကအဖြေထုတ်ပေးတာ okay အခုကျွန်တော်ဒီမှာ right ဆိုတဲ့တန်ဖိုးလေးကိုကျွန်တော် row number တစ်ခုထဲနဲ့ကျွန်တော်သုံးပြပေးမယ် index function ကိုဟုတ်ပြီနော် index function ကိုသုံးမယ်ဆိုရင် equation index index ပြီးတော့ကျွန်တော် tab နှိပ်လိုက်မယ်ဟုတ်ပြီနော်ဒီမှာတော့ function နှစ်ခုပြတယ်အဲ့ဒါကျွန်တော်ရွေးစရာမလိုတော့ဘူးဟုတ်ပြီနော်ကျွန်တော် selection တန်းပေးလိုက်တာနဲ့ရတယ် okay အခုတော့ဒီမှာ row number တစ်ခုတည်းကိုပဲကျွန်တော်သုံးမယ် column ကိုမသုံးသေးဘူး okay အဲ့အတွက်ကျွန်တော်တို့က 5kg rice ရဲ့ 5kg တန်ဖိုးကျွန်တော်လိုချင်တယ် okay ဒီမှာ rice ရဲ့ 5kg တန်ဖိုးလိုချင်တယ်အဲ့တော့ကိုလိုချင်တဲ့အဖြေကဘယ်မှာရှိလဲဆိုရင်ဒီ column မှာရှိတယ် okay အဲ့တော့ကျွန်တော်ဒီ column ကို selection ပေးလိုက်တယ်အဲ့ဒီနေရာမှာသတိထားမှာကျွန်တော်အပေါ်မှာရှိတဲ့ type တွေလုံးဝမပါဘူးကျွန်တော်တို့လိုချင်တဲ့အဖြေရဲ့အစနဲ့အဆုံးကိုပဲကျွန်တော် selection ပေးလိုက်တယ်နားလည်မယ်နော်ဒီ column ကိုကျွန်တော် selection ပေးလိုက်တယ်ပြီးတော့ဆို F4 နှိပ်လိုက်မယ် absolute set reference ပြောင်းပေးလိုက်မယ်ဟုတ်ပြီနော်ပြီးတော့ဆိုရင် commaဒါဆိုရင်ဒီ column ထဲမှာကျွန်တော်တို့က right ရဲ့တန်ဖိုးလိုချင်တာအဲ့ဒါ right ကဟုတ်ပြီနော် row number ဘယ်လောက်မှရှိလဲဆိုတာကျွန်တော်တို့ပေးရမယ် okay အဲ့တော့ကျွန်တော်တို့က row number ကိုလိုက်ရှာမယ်ဆိုရင် right က row number 4မှာရှိတယ် okay ဒီ row number ကိုကျွန်တော်ဒီဘက်ဘေးမှာ1 2 3 4လို့ကျွန်တော်ရေးပေးထားတယ်တွေ့လားအဲ့ဒါကကျွန်တော် index function 33 v lookup တွေ h lookup တွေမှာ33သူကကျွန်တော် selection ပေးလိုက်တယ်ဆိုရင်အဲ့ဒီ selection ပေးလိုက်တဲ့ပထမဆုံး set ကွက်က1ဒုတိယ2 3အတိုင်းပဲသွားတယ်okay အဲ့တော့ကျွန်တော်ဒီမှာ right ရှိတဲ့နေရာက4 row number 4ဖြစ်တဲ့ကျွန်တော်တို့ဒီမှာ4လို့ရိုက်ပြီးတော့ green page လုပ်လိုက်မယ်ဆိုရင်ရပြီဒါဆိုကျွန်တော်အခုဒီတစ်ခေါက်မှာ row တစ်ခုပဲကိုရှာတာဖြစ်တဲ့ row number တစ်ခုတည်းကိုပဲကျွန်တော်ရလိုက်တယ် row number 4ကိုပဲရလိုက်တယ် data နှစ်ခုပဲပေးရတယ်ကိုလိုချင်တဲ့အဖြေရှိတဲ့နေရာကို selection ပေးလိုက်တယ်ပြီးတော့အဲ့ဒီအဖြေရှိတဲ့နေရာမှာရှိတဲ့ row number ဘယ်လောက်ရဲ့အဖြေလိုချင်လဲဆိုတာကိုရိုက်ပေးလိုက်တယ်ဒါဆိုရင် enter နှိပ်လိုက်မယ်ဆိုရင်ဒီအဖြေလေးသူကြာလာပဲ okay ဒါကိုအခုကျွန်တော်တို့ကနောက်ထပ် row number အပြင် column number ပါပေးပြီးတော့ data နှစ်ခုထည့်ပြီးတော့ရိုက်ရှာကြည့်မယ်ဟုတ်ပြီနော် equation index index tab နှိပ်လိုက်မယ်ဒီတစ်ခါကျတော့ကျွန်တော်က 2kg ကိုရိုက်လိုက်တယ်ဒါပေမဲ့ကျွန်တော်ဒီ 2kg တစ်ခုတည်းကို selection မပေးဘဲနဲ့3ခုလုံးကိုကျွန်တော်ပေးလိုက်တယ် 2kg 5kg 10kg 3ခုလုံးကျွန်တော် selection ပေးလိုက်တယ်ပေးပြီးတော့ဆိုရင် F4 absolute set reference ပြောင်းလိုက်မယ် comma ဟုတ်ပြီနော်ပြီးတော့ဆိုရင်ပထမဆုံးနောက်ထပ်ဗာပေးရမလဲဆိုရင် row number ကိုကျွန်တော်တို့ကပေးရမယ်အခုနောက်က 5kg ရှာမယ်ဆိုရင် row number 4ကိုကျွန်တော်ပေးလိုက်တယ် okay အခုဒီနေရာမှာလဲ right ရှိတဲ့ကောင်က row number 4မှာရှိတဲ့အတွက်ကျွန်တော်4လို့ရိုက်လိုက်မယ် comma okay ဒီမှာကြောက်ကျွန်တော်တို့ကနောက်ထပ်သူက right ရဲ့ 2kg တန်ဖိုးလိုချင်တယ်ဆိုရင်ဒီမှာ 2kg က column number ဘယ်လောက်မှာရှိလဲဆိုရင် column number 1 2 3မှာသူက 2kg က column number 1မှာရှိတယ်ဒီကောင်လည်းအဲ့လိုပဲเนาะကျွန်တော် selection စပေးလိုက်တဲ့နေရာကနေပဲစပြီးတော့ column number 1 2 3ကိုသတ်မှတ်ရတယ် okay အဲ့တော့ကျွန်တော် column number 1မှာရှိတဲ့အတွက်1လို့ရိုက်ပြီးသွားပြီဆိုရင် green page နှိပ်လိုက်မယ် enter နှိပ်လိုက်မယ်ဆိုရင်သူကဒီမှာရှိတဲ့ right ရဲ့ 2kg ရဲ့တန်ဖိုး14000ကိုသူရလိမ့်မယ်နားလည်မယ်เนาะ index function အသုံးပြုပုံလေးတွေကို
okay ဒါဆိုကျွန်တော် index version နားလည်ပြီဆိုရင်ကျွန်တော် match version ကိုကြည့်မယ် match version ကကြတော့သူတစ်ခုတည်းဆိုရင်ဘာမှအသုံးမဝင်ဘူးဟုတ်ပြီနော် index version ကသူတစ်ခုတည်းသုံးမယ်ဆိုရင်သူကအခုလိုမျိုးပေါ့အဖြေလေးတော့ထွက်တယ်ဟုတ်နော် match version ကကြတော့သူကအခုလိုအဖြေမထွက်ဘူးသူကဘာထွက်လဲဆိုရင်ကျွန်တော်တို့ကိုလိုချင်တဲ့အဖြေကဘာလဲဆိုရင်သူကဥပမာပေါ့ဒီ sugar ဆိုရင် sugar က row number ဘယ်လောက်မှရှိလဲဆိုရင်သူကအဲ့ဒီမှာရှိတဲ့ row number လို့ခေါ်တယ်ဒီ 3 ဆိုတဲ့တန်ဖိုးလေးကိုသူအဖြေထုတ်ပေးတာပြောရမယ်ဆိုနံပါတ်အစင်လိုက်သူရည်ပေးတာဟာပဲ math function လေးရဟုတ်ကဲ့နော် okay အခုကျွန်တော် math function ကိုအစမ်းသုံးပြမယ် equation match တက်နေလိုက်မယ် okay ဒီကောင်ကကြောက်ဆက်စားချင်းသူကဘယ်တန်ဖိုးကိုရှာမှာလဲဘယ်ကဏ္ဍကိုရှာမှာလဲဘယ်စာကိုရှာမှာလဲဆိုတော့သူကရွေးပေးရတယ်အတွက် lookup value ဆိုတဲ့နေရာမှာကျွန်တော်တို့ကဒီ right ဆိုတဲ့စာသားလေးကိုရှာမှာဖြစ်တဲ့အတွက် right ဆိုတဲ့စာသားလေးကိုကလစ်နှိပ်လိုက်တယ်ဟုတ်ပြီနော်ဒီကောင်လေးကိုကျွန်တော်နှိပ်လိုက်တယ်ပြီးတော့ဆိုရင် comma ဒီ right ဆိုတဲ့စာသားကိုဘယ်နေရာမှာသွားရှာမှာလဲဟုတ်ပြီဒီ column မှာသွားရှာမှာဘာကြောင့်လဲဆိုရင် right ဆိုတဲ့ဟာကဒီ column မှာပဲရှိတဲ့အတွက်ကျွန်တော်ဒီ column လေးကို selection ပေးလိုက်တယ် selection ပေးသွားဆိုရင် F4 ကနေပြီးတော့ absolute cell reference တွေပြောင်းလိုက်မယ်ဟုတ်ပြီနော်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီအတိုင်းထားလိုက်လို့မရသေးဘူးနောက်မှာ match type ဆိုတဲ့ဟာကိုပေးရတယ်ဘာကြောင့်လဲဆိုရင် तू ကဒီ column မှာ RNC ရဲ့ right ဆိုတဲ့စာသားကိုရှာမှာဖြစ်ပေမဲ့အဲ့ဒီစာသားရှာတာကိုမှ तू ကဘယ်လိုမျိုးစားရှာခြင်းလဲဆိုတာကို match type မှာပေးရတယ်အတိအကျလိုချင်တာလားနည်းနည်းပြောင်းလဲမှုလေးလိုချင်တာလားဆိုဒီမှာပေးလို့ရတယ်ဟုတ်ပြီနော်အများနဲ့တော့ကျွန်တော်တို့က Index&match ကိုပဲတုံးတယ်အဲ့ဒါ Index&match ကိုကျွန်တော်တို့နှိပ်လိုက်မယ်သူ့ရဲ့နာလေးက sample လေးက0ဟုတ်ပြီနော်အခုတော့ကလို့မရွေးပဲနဲ့ comma 0လို့ခံရလိုက်မယ်ဆိုလဲရတယ်ဟုတ်ပြီနော်ဒါဆိုရင်ဒီ match function မှာကျတော့သူက data input က3ခုရှိတယ်ဟုတ်ပြီနော်ကိုရေးခြင်းကိုရှာခြင်းနဲ့ကဏ္ဍဒါမှမဟုတ်ကိုရှာခြင်းနဲ့စာသားကို selection ပေးမယ်ပြီးတော့အဲ့ဒီရှာခြင်းနဲ့စာသားကဘယ် column မှာရှိလဲဆိုတာကို column တစ်ခုလုံးကို selection ပေးမယ်ပြီးတော့ပြီဆိုမှနောက်ကနေ comma 0ဆိုရိုက်ပြီးတော့ enter နှိပ်လိုက်မယ်ဆိုရင်ဒီ right ရှိတဲ့ဒီကောင်လေးမှာ right ရှိတဲ့ column number row number 4ကိုသူပြပေးတယ် okay ဒါဆို match function ကဘယ်လိုလုပ်လို့လဲဆိုရင်သူရှိတဲ့ position ကိုပဲသူပြပေးတာ okay အခုကျွန်တော်တို့ဒီမှာ onion ကိုရှာမယ်ပေါ့ဟုတ်ပြီဒါဆိုကျွန်တော်တို့ဒီမှာ equation match space ပါ okay ဒီတစ်ခေါက်ကျွန်တော်တို့က onion စက်တုံးကိုရှာမယ်နေပြီးသွားပြီဆိုရင် comma ဒီကောင်ကဘယ်နေရာမှာရှိလဲဆိုရင်ဒီ column မှာပဲရှိတဲ့အတွက်ကျွန်တော် column အကုန်လုံး selection ပေးလိုက်တယ်ပြီးသွားဆိုရင် F4 absolute cell reference ပြောင်းလိုက်မယ်ပြီးသွားဆိုရင် comma 0လို့ရိုက်လိုက်မယ်ပြီးသွားဆိုရင် green base enter နှိပ်လိုက်မယ်ဆိုရင် onion ရှိတဲ့ row number ကိုသူဒီမှာပြပေးလိမ့်မယ် okay ဒါဆိုကျွန်တော်တို့အခုဒီ index and match function နှစ်ခုကိုတွဲပြီးကျွန်တော်တို့သုံးမယ်တစ်ခုတည်းဆိုအလုံးမဖြစ်ဘူး okay match function ဆိုဘာမှအသုံးမဝင်အဲ့တော့နှစ်ခုလုံးကိုကျွန်တော်တို့ကတွဲသုံးတော့မယ်ကြည့်မယ်ဒီဘက်ဘေးမှာ equation index tab နှိပ်လိုက်မယ်ဟုတ်ပြီနော် index function စသုံးတဲ့အခါပဲကျွန်တော်တို့ကဒီ rise ရဲ့10 kg တန်ဖိုးကိုလိုချင်တာဖြစ်တဲ့အတွက်ကျွန်တော်ဒီမှာပေါ့10 kg row လေးကိုကျွန်တော် selection ပေးလိုက်မယ်ဟုတ်ပြီနော်10 kg column ကိုကျွန်တော် selection ပေးလိုက်တယ်ပြီးတော့ဆိုရင် F4 absolute cell reference ကိုကျွန်တော်ပြောင်းလိုက်မယ်ဟုတ်ပြီနော်10 kg ကိုကျွန်တော်ပြောင်းပြီးသွားပြီပြီးတော့ဆိုကျွန်တော်ဒီမှာ comma နှိပ်မယ် comma နှိပ်ပြီးတော့ဒီ kg မှာကျွန်တော်ကဘာတန်ဖိုးကိုရှာနေတာတော့ rise တန်ဖိုးကိုရှာနေတာဖြစ်တဲ့အတွက်ဒီမှာရှိတဲ့ rise column number row number 4ကိုကျွန်တော်ရိုက်လိုက်လို့ရတယ်ဒါပေမဲ့ကျွန်တော်ကဒီ rise ကိုကျွန်တော်က drop down list နဲ့လောက်ထားတာဖြစ်တဲ့အတွက် rise နေရာမှာတခြားမျိုးစားတွေပြောင်းသွားရင်လည်းဒီဘက်အဖြေလေးပြောင်းစေခြင်းတယ် okay အဲ့လိုအခါမျိုးမှာဆိုရင်ကျွန်တော်တို့ကဒီ column number ကိုတန်းမရိုက်ပဲနဲ့အဲ့ဒီဒီမှာ row number ဆိုတဲ့နေရာမှာကျွန်တော်တို့က match function ကိုသုံးလိုက်လို့ရတယ်ဟုတ်ပြီနော် okay အခုကျွန်တော်ဒီမှာ match function ကိုရိုက်လိုက်မယ် tab နှိပ်လိုက်မယ်ဘာသာသားလေးရှာမလဲဆိုရင် rise comma အဲ့ဒီ rise ကိုဒီ column မှာရှာမယ်F4 ပြီးတော့ဆိုရင် comma 0 green base match function တခုပြီးသွားပြီเนาะ okay ဒါတော့အခုတော့ကကျွန်တော်တို့ index and function မှာတွဲသုံးတဲ့ပုံစံမျိုးပဲကျွန်တော်တို့ဘယ် column ထဲမှာရှာမလဲဆိုတော့ column ကို selection ပေးလိုက်တယ်အဲ့ဒီ column နဲ့စုံတဲ့ row ကိုကြတော့ကျွန်တော်တို့က number မပေးဘဲနဲ့ match function ကိုသုံးလိုက်ပြီးတော့ရှာခိုင်းလိုက်တယ်ပြောချင်တာဒီမှာ right ရှိတဲ့နေရာက4ဆိုရင်သူကဒီ4ဆိုတဲ့ number လေးကဒီနေရာမှာအဖြေပေါ်သွားမှာ okay အဲ့အတွက်ကျွန်တော်တို့ကဒီ 4ရဲ့ဒီ column တွေကိုကြည့်ပြီးတော့သူဒီဘက်ပြီးမှအဖြေပြပေးလိမ့်မယ် okay ဒါဆိုကျွန်တော်တို့ကဒီမှာ green base ပေးလိုက်မယ်ဟုတ်ပြီနော် green base တဲ့နေရာမှာတစ်ချက်သတိထားမယ်သူကဒီမှာ match function မှာအနီရောင် color ဆိုရင်အနီရောင် green base တစ်ခုပြီးသွားပြီဆိုရင် index အတွက် green base တစ်ခုနှစ်ခုနှိပ်ပေးရမယ်
enter နေလိုက်မယ်ဆိုရင်ကျွန်တော်ဒီမှာ9000ဆိုတဲ့တန်ဖိုးလေးရမယ်โอเคเนาะဒါ draw down list နဲ့လောက်ထားတာဖြစ်တဲ့အတွက်ဒီ right ဆိုတဲ့တန်ဖိုးလေးကိုကျွန်တော်တို့ကတခြားတန်ဖိုးပြောင်းမယ်ဆိုရင်လေဒီကောင်လေးတွေကပြောင်းသွားလိမ့်မယ်ဒါက index and match function ကိုသုံးတာโอเคအဲ့ဒါကိုမှကျွန်တော်တို့ကဒီလိုမျိုးပေါ့ column တစ်ခုတည်းကိုကျွန်တော်တို့ selection မပေးတော့ဘူး data တွေအများကြီးနဲ့လုပ်တဲ့အခါမှာ row တွေ column တွေအများကြီးရှိတယ်โอเคအဲ့ဒါကောင်လေးအကုန်လုံးကိုကျွန်တော်တို့က selection ပေးပြီးတော့ဘယ်လိုအလုပ်လုပ်မလဲဆိုတာကိုကြည့်မယ် equation index index တက်နေလိုက်မယ်โอเคဒီတစ်ခါကျွန်တော်တို့ကဘာရှာမလဲဆိုရင် rosemary ရဲ့ 5kg တန်ဖိုးကိုရှာမယ်ဒီတစ်ခါကျွန်တော်တို့ကဒီမှာရှိတဲ့ 5kg ကိုလည်းသူ variable ပဲပြောင်းလိုက်မယ် 5kg ဖြစ်ရင်ဖြစ်မယ် 2kg ဖြစ်ရင်ဖြစ်မယ် 10kg ဖြစ်ရင်ဖြစ်မယ်โอเคအဲ့တော့ကျွန်တော်တို့ကဒီကောင်လေးနှစ်ခုလုံးကို selection ပေးရမယ်အဲ့တော့ကျွန်တော်တို့ပထမဆုံး array ကိုကြောက်ပါပေးရမလဲဆိုရင် 2kg 5kg 10kg သုံးခုလုံးပါအောင်ဒီတိုင်းကျွန်တော် selection ပေးလိုက်တယ် F4 နှိပ်လိုက်မယ်ပြီးတော့ဆိုရင် comma โอเคဒါဆိုကျွန်တော်တို့နောက်ထပ်ပေးရမှာက row number နဲ့ column number နှစ်ခုပေးရတော့မယ်โอเคပထမဆုံး row number အတွက်ကျွန်တော်ကဘာသုံးမလဲဆိုရင် match function ကိုသုံးမယ် row number ဒီမှာတည်းကဘာရှာမလဲဆိုရင် rosemary ဆိုတဲ့ဟာကိုရှာမှာဖြစ်တဲ့အတွက် row number နေရာမှာကျွန်တော်တို့ကဒီ rosemary ဆိုတဲ့စာသားလေးကိုနှိပ်လိုက်မယ်ပြီးတော့ဆိုရင် comma ဒီ rosemary ဆိုတဲ့စာသားလေးကဘယ် column မှာရှိလဲဆိုရင်ဒီ column မှာရှိတယ်ဟုတ်ပြီနော်โอเคဒီ column ကိုကျွန်တော် selection ပေးလိုက်မယ် F4 နှိပ်လိုက်မယ်ပြီးတော့ဆိုရင် comma 0 win base match function တခုပြီးသွားပြီเนาะဒီ match function ကဘာကိုပဲရှာမလဲဆိုရင် row number ကိုပဲရှာမယ်โอเคနောက်တစ်ခု 2kg 5kg 10kg ရှိတဲ့တန်ဖိုးကိုရှာချင်တာဖြစ်တဲ့အတွက်ဒီကောင်လေး3ခုရဲ့တန်ဖိုးကိုရှာမယ်အဲ့ဒါကျွန်တော်တို့ကနောက်ထပ်တစ်ခု match match function ထပ်သုံးမယ် depth ပြီးတော့ဆိုရင် local value ကကြတော့ဒီမှာရှိတဲ့ 5kg ကိုရှာမှာဟုတ်ပြီเนาะ comma 5kg ကိုဘယ်မှာရှာမလဲဆိုရင်ဒီအပေါ်မှာရှိတဲ့ row လေးမှာလိုက်ရှာမယ်โอเคအဲ့တော့ကျွန်တော်ဒီကောင်လေးကို F4 နှိပ်လိုက်မယ်ပြီးတော့ဆိုရင် comma ထပ်ခေါင်းမယ် exact value လိုချင်တာဖြစ်တဲ့ကျွန်တော်တို့က0နှိပ်လိုက်မယ်ပြီးတော့ဆိုရင် green base တစ်ချက်ပိတ်မယ်ကြည့်မယ်နော် green base အနီးတစ်ချက်ပိတ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာရှိတဲ့ index အတွက် green base တစ်ချက်ထပ်ပိတ်ရမယ်ပြီးတော့ဆိုမှ enter နှိပ်လိုက်မယ်ဆိုရင် okay ကျွန်တော်ဒီမှာ formula ရိုက်တာနည်းနည်းမှားနေတယ်တဲ့ okay ကျွန်တော်တစ်ချက်ဘယ်နာမှားနေလဲဆိုတာကိုကြည့်မယ်okay ဒီကောင်အတွက် green base ဒီနားလေးမှာ comma လေးလိုသွားတယ်ဟုတ်ပြီနော်ဒီ comma လေးလိုသွားတယ် okay ရပြီကျွန်တော်တို့ green base လိုက်မယ် enter နှိပ်လိုက်မယ်ဆိုရင်ရသွားပြီဒါဆိုရင် rosemary 5kg ရဲ့တန်ဖိုးက1950ဒါဆိုရင် rosemary ကိုမှ 10kg ရဲ့တန်ဖိုးကြည့်မလားဒါမှမဟုတ် rice ရဲ့ 10kg တန်ဖိုးကိုကြည့်မလား rice ရဲ့ 5kg တန်ဖိုးကိုကြည့်မလား 2kg တန်ဖိုးကိုကြည့်မလားအဲ့လိုပြောင်းကြည့်လို့ရတယ်ဒါက index and match function ကိုသုံးအားခြင်းနဲ့အကျိုးကျေးဇူး okay ဒါဆိုကျွန်တော်တို့တချို့ vlookup သမားတွေကပြောလိုက်မယ် vlookup ကသုံးလို့လွယ်တယ်ဟုတ်ပြီနော် vlookup ကိုသုံးပြီးတော့ရှာမယ်ဆိုရင်အခုလိုမျိုးကျွန်တော်တို့က index and match တွေနှစ်ခုတွေ data တွေအများကြီးပေးစရာမလိုပဲရှာလို့ရတယ်ဒါပေမဲ့ index and match သုံးတဲ့နေရာရှိတယ် vlookup သုံးတဲ့နေရာရှိတယ်ဟုတ်ပြီနော်အဲ့ဒီကောင်လေးကိုကျွန်တော်နောက်ထပ်ဗီဒီယိုမှာ index and match vlookup ဘယ်လိုနေရာမှာသုံးတဲ့လဲဆိုတာကိုကျွန်တော်ဒီ example လေးနဲ့ပဲကျွန်တော်ထပ်ရှင်းပြမယ်ဟုတ်ပြီနော်နောက်ထပ်ဗီဒီယိုလေးတစ်ခုကိုဆက်ကြည့်ကြည့်ပါ